နိုင်ငံတော်အဝမှာစစ်တပ်အာဏာသိမ်းခဲ့တဲ့ကာလအတွင်းနေအိမ်နဲ့အဆောက်အုံ600နီးပါးချိတ်ပိတ်သိမ်းခံထားရတယ်လို့ ISB မြန်မာကမေလ28ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။စစ်တပ်အာဏာသိမ်းတဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလကနဲ့အခုနှစ်မေလထိနိုင်ငံတော်အဝမှာနေအိမ်နဲ့အဆောက်အုံ986လုံးထက်မကချိတ်ပိတ်ခံရတာဖြစ်ပြီးအဲ့ဒီထဲမှာဇိုင်းတိုင်းကအများဆုံးပါဝင်နေတာပါ။ ISDP မြန်မာရဲ့အစိုးရအာဏာသိမ်းစစ်ကောင်စီဟာသူတို့ဆန့်ကျင်သူတွေအပါအဝင် NLD ပါတီအမတ်နဲ့ပါတီထောက်ခံသူနေအင်တွေကိုအများဆုံးချိတ်ပိတ်သိမ်းဆဲထားတာဖြစ်ပြီးမြေပြင်မှာတိထအခြေအကျွတ်အများကြီးပုံနိုင်တယ်လို့ဆိုထားပါဗျ။နေအင်နဲ့အဆအုံချိတ်ပိတ်ခံရမှုအရာသကိုင်းတိုင်းက159လုံး၊ရန်ကုန်တိုင်းမှာ122လုံး၊မန္တလေးတိုင်းမှာ88လုံး၊မကွေးနယ်အေရာဝတီတိုင်းမှာ65လုံး၊တခြားတိုင်းနဲ့ပြည်နယ်တွေမှာ84လုံးထပ်မတဲ့ချိတ်ပိတ်ခံထားရပါဗျ။ သိပိတ်သိဲခံရမှုအရာအရအယတားပိုင်ဆိုင်တဲ့နေအိမ်နဲ့အဆောက်အုံ64ရာဂိုင်နှုန်းဤပါ NLD ပါတီကိုယ်စားလှယ်နေအိမ်25ရာဂိုင်နှုန်းနဲ့ပါတီထောက်ခံသူနေအိမ်7ရာဂိုင်နှုန်းကျော်ပါဝင်တာပါ ISB မြန်မာကတော့အခုအချက်လက်တွေကိုတရဲမီဒီယာနေအိမ်လွတ်လပ်တဲ့အခွင့်အရေးတွေထုတ်ပြန်ချက်ကိုအခြေခံပြီးလက်လန်းပေသည်။စူးစစ်ထားတာဖြစ်တယ်လို့ဆိုထားပါတယ်